တခါတော့ငါမိသားစုလေးတစုရှိခဲ့တယ်အဖေရဲ့အမေရဲ့သမီးလေးတယောက်ရဲ့ပေါ့ဒါနေမှာအဲ့ဒီအရှင်မျိုးသမီးဟာအပြင်ကနေပြန်လာတော့သူ့အရှင်ဘဝမှာဖိုးအိုကြီးတို့ရောက်ထိုင်နေတာကိုတွေ့လိုက်တယ်ဒါပေမဲ့အဲ့ဒီအရှင်မျိုးသမီးဟာအဲ့ဒီဖိုးအိုတို့ရောက်ကိုမသိပါဘူးအရှင်မျိုးသမီးကိုမြင်တော့အဲ့ဒီဖိုးအိုတို့ရောက်စလို့ဟာမြိုက်သူမေးလိုက်ကြတယ်သမီးရဲ့ယောက်ျားအိတ်ထဲမှာရှိသလားတဲ့အရှင်မျိုးသမီးလည်းပြန်ဖြစ်လိုက်ပါတယ်သမီးရဲ့ယောက်ျားကညနေမှပြန်ရောက်မှာပါသူအခါအဲ့ဒီဖိုးတို့ရစလို့ကဩဟုတ်လားဒါဆိုရင်အဖိုးတို့အိတ်ထဲကိုငွေသေးပါဘူးကွယ်တမီးရောက်ကြပြန်ရောက်ခဲ့သည်ရှိတော့အဖိုးတို့ကိုဖိတ်ကြားပါကွယ်လို့ပြောလိုက်တယ်နောက်တော့အဲ့ဒီဖိုးတို့ရောက်ထဲမှာတယောက်ကမိတ်ဆက်ပေးတယ်ဒီမှာတမီးအဖိုးကတော့ကံကောင်းချင်းပဲဖြစ်ပါတယ်သူကတော့အမြင့်ချင်းပဲဖြစ်ပါတယ်ဟိုဘေးကတယောက်ကတော့ချစ်ချင်းမိတ်သားပဲဖြစ်ပါတယ်အဖိုးကဆက်ပြောတယ်ဒီမသမီးသမီးကအဖိုးတို့တို့ရောက်တဲ့ကတယောက်ကိုပဲအိတ်ထဲကိုခေါ်ပြီးအဲခံကျွေးမွေးခွဲရှိတယ်ဒီတော့သမီးရဲ့မျိုးသားနဲ့တိုင်ပင်ပြီးဘယ်သူ့ကိုခေါ်မလဲဆိုတာပြန်ပြောပါကွယ်လို့ပြောလိုက်တယ်ထို့အခါအရှင်မြသမီးကအိတ်ထဲကိုပြောင်းဝင်သွားပြီးတော့သူ့အမျိုးသားကိုပြောတယ်အဲ့ဒီဖိုးကိုသူ့ရောက်နေပတ်သက်လို့ပေါ့ဒီတော့မျိုးသားကပြောတယ်ဒီလိုဆိုရင်ကတို့တွေအောင်မြင်ချင်းဖိုးကိုခေါ်ကြမလားလို့ပြောနေချိန်မှာအရှင်မြသမီးကသူ့အမျိုးသားကိုပြန်ပြောတယ်ကျွန်မကတော့ကံကောင်းချင်းဖိုးကိုပဲခေါ်ချင်တယ်ရှင်လို့ပြောကြချိန်မှာသူတို့ပြောနေတာတွေကိုမိကနေရိုက်ပြီးနားထောင်နေတဲ့သူတို့ရဲ့သမီးငယ်လေးကဖေဖေနဲ့မေမေသမီးအတွက်ကိုတော့ချစ်ချင်းမြတ်တာဖိုးကိုပဲခေါ်ပေးပါလို့ပြောလိုက်တယ်။နောက်ဆုံးမှာတော့သူတို့ရဲ့သမီးလေးခေါ်ချင်တဲ့ချစ်ချင်းမြတ်တာဖိုးကိုအိတ်ထဲခေါ်ဖို့အားလုံးသဘောတူလိုက်တယ်။နောက်ပြီးအရှင်မြတ်သမီးဟာအိတ်ပြင်ကိုထွက်ပြီးတော့ချစ်ချင်းမြတ်တာဖိုးကိုအိတ်ထဲလာဖို့ဖိတ်ခေါ်လိုက်ပါတယ်။ထို့အခါမှာတော့ချစ်ချင်းမြတ်တာဖိုးအိုကအိတ်ထဲဝင်ဖို့အရင်လမ်းလျှောက်ချိန်မှာအောင်မြင့်ချင်းဖိုးအိုနဲ့ကံကောင်းချင်းဖိုးအိုကပါအတူလိုက်ပါလာခဲ့ပါတယ်။အရှင်မြသမီးကဒီအဖြစ်ပြက်ကိုမြင်ပြီးအရန်ကိုအားအသက်သွားပါတယ်။ဖိုးအိုကိုဘာဖြစ်လို့သူ့စလို့လိုက်ပါလာတယ်လဲလို့မေးမြန်းပါတယ်။ဖိုးအိုသူ့ရစလို့တပြိုင်တည်းဖြေတာကတကယ်လို့သမီးကအောင်မြင့်ချင်းကိုဖိခဲ့ရင်ဒါမှမဟုတ်ကံကောင်းချင်းကိုဖိခဲ့ရင်ကြံတဲ့နှစ်ယောက်ကပြင်မှာပဲနေခဲ့ရတာပါဒါပေမဲ့အခုသမီးကချစ်ချင်းမြတ်တာကိုဖိရင်တော့ကြံတဲ့နှစ်ယောက်ကလည်းသူ့အလိုလိုပါလာပြီးအဖိုးတို့နှစ်ယောက်ကလည်းချစ်ချင်းမြတ်တာတော့ကိုပဲအမြဲလိုက်ကြရပါတယ်လို့ရှင်းပြလိုက်ပါတယ်ဒီလိုပါပဲကျွန်တော်တို့ရဲ့ဘဝတွေမှာလည်းဒီပုံပြင်ထဲကလိုပဲချစ်ချင်းမြတ်တာတကယ်ရှိရင်ကံကောင်းချင်းနဲ့အမြင့်ချင်းတွေဟာဖိတ်ခေါ်စရာမလိုပဲသူ့အလိုလိုရောက်လာတတ်စမြဲပါပဲဟုတ်ကဲ့ဒီပုံပြင်ထဲကနေမိတ်ဆွေတို့တွေတခုခုရောက်သွားလိမ့်မယ်လို့ကျွန်တော်ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့ဇာနီမင်းပါ